Minasan konnichiwa. Time steady and to bonpo pinyadana tanga ne chuzo bare. Dine soy no day 5 ko yaoshi gebi phit bare. Gari do di ma chichi ba me no. Aphi tai bi phit de twae chaung lo dine ga do phit me mo no ya ga de chaung wa le ne patat da le ko video fa le ne shin pya bi twa ma be phit bare. Ichi. Kono uta o kiku ni shitanga ได้สกินนี่นัดเตอีมาสเตอร์เนาะอะแล้วสรุปจินตนาการดีทะชิงโกเนาะน้าถองลาเนี่ยอเหมาะบ่เนาะอะแล้วคณะๆๆๆน้าถองยินน้าถองยินเนี่ยไอ้โหลน้าถองลาเนี่ยอเหมาะนิดแตลาเกเรสรุปราเว้ผิดไปเนาะอะแล้วဒီมาส่งเอนิสตางัดเตบีဆိုတဲ့ပုံစံမျိုးဖြစ်ပြီးတော့เอတို့ဒိုจินีบีဟန်ကာเนาะเอเนาะเอကိုလုံးဆောင်ရင်းเนี่ยเนาะချိန်နဲ့တပြိုင်တည်းမှာပဲบีဆိုတဲ့အကြောင်းအရာတစ်ခုစီကိုသူကဟန်ကပြောင်းလဲသွားတာကိုဖော်
ဒီနေ့ကျွန်တော်တို့ကနှစ်သက်လာခဲ့တယ်ဆိုအနေထားတရက်ကိုဟန်ကဆူရူပြောင်းလဲသွားတာကိုဖော်ပြတဲ့ဂရမ်မာပက်တန်မျိုးပဲဖြစ်ပါတယ်ဆက်စုစုခုမှာဆိုလို့ရှင်တော့ဒိုရှင်တော့ဂျီရှော့ခေနော်ဒိုရှင်တော့ဂျီရှော့ခေပြီးတော့ဇိုကဆူရူနော်ဇိုကဆိုတာကတိုးတက်တာပေါ့ဗျာနော်တိုးတက်တာလို့တိုးပွားတာလို့နောက်တစ်ခုကဂန်ရှော့ဆူရူဆိုတာရော့ကြတာလို့နားတို့နော်ဒိုဆာမက်ရှိစတဲ့အပြုတ်မှု
solution. Koromono sei choni stangete, iega semakunete kita. No, no, kalidi jibinane emia, no kalidi jibin yalanemia, engliga pile, jinjin jinjin doare, so retipemi webpibare, no, edit on, dimasolushi, no ichi, no ichi a bagari niaro, a dua jang, so retipe yavitu enoma, negative, no negative yaladi, piborago, popiare grammar patent pibare, no to you do sragaro, e, no doshino futsuke, ye, meshi, plus. တော့ယူတော့ဘီဆိုတဲ့ပုံစံမျိုးဖြစ်ပြီးတော့အေဟိုဝါတိုင်းနေဆိုလို့ဆိုအေဆိုတဲ့အကြောင်းအရာကိုပြောလိုက်ပြီဆိုတာနဲ့ဘီကိုအမွေးတောင်စုဘီဆိုတဲ့အကြောင်းအရာလေးကိုသူကပြောလေတတိယအောင်မြင်လိုက်တာလို့ပြောတာနော်တိုကျိုတို့ယူတို့တိုကျိုလို့ပြောလိုက်တာနဲ့မျက်စိထဲမှာဘာကိုပြင်းမြင်လဲစကိုင်းထရီတို့တိုကျိုတာဝါတို့ပေါ့နော်အဲ့ဒါမျိုးနီဟွန်လို့ပြောလိုက်တာနဲ့ဂျပန်လို့ပြောလိုက်တာနဲ့မ
ဒါကြောင့်ဒီမှာဆိုရင်အေမိုနိုဒါခါရာဘီဆိုတဲ့ပုံစံဖြစ်ပြီးတော့အေခါရာဘီဆိုတဲ့ဘောနော်ဒီပေရရတဲ့ဂရမ်မာပက်တန်ဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်စက်စုစုကိုအနေနဲ့ဆိုလို့ရှင်တော့ဒိုရှိအီခေယိုရှင်နော့ဖုတ်စုကေနာခေယိုရှင်နာပလတ်မိုနိုဒါခါရာဆိုတဲ့ပုံစံမျိုးနဲ့အသုံးပြုပါတယ် အဲ့တော့ဒီမှာဆိုလို့ရှင်သူ့ရဲ့ပေါ့နော်အသုံးပြုပုံမျိုးနည်းနည်းရှိပါသေးတယ်ထပ်ပြီးတော့ရှင်းပြပေးထားပါတယ်ထိနေနီရီယူကိုအစ်တာရီအီဝါခဲကိုစတာရီဆိုလို့ဘာယီနီစကားဟုတ်ကိုတို့ကအိုးနော်အဲ့တော့ရင်ကျဲကျဲနဲ့အကြောင်းပြချက်ကိုပြောတာတို့ပေါ့နော်စင်ဂျီစင်လက်ပေါ့နော်စင်ဂျီကိုပြောတာတို့နော်ပြုလုပ်တဲ့အခါမျိုးတွေမှာအသုံးပြုတာများပါတယ်တဲ့ဒီဂရမ်မာပက်တန်ကိုပေါ့နော်ခိုင်
그래서 이 말 지지 밤에 레본이고, 너 레이 있지. 코로모가 이지메라레 때 나이가 심파이나 모노 다카라 츠가쿠 너 여수오 미니 있다. 너 그래서 클리가 뭐 너 지야로 난지미야 카니야들라 뭐 뒤우로 소비로 세부리 애트웨자모로 츠가쿠 수라가라 츠가쿠 너 여수 수라 짱나 짱비야 체니고 미니 있다. 뭐 너 지보드에 떠가게리 소리 대비 묘배 피바레 레이 니오 지밤에 하하 미야 비어봐래 하야고 뱅겨시나 사인 여러분 래서더 살롱바서 클리어 비라보노 됐대 오모시로 테레비가 아론다몬 알어 또 비어진 애리든 리야라 빌레스로시 아 보노 미야래 보노 알어 서브자지야 강네 티비 너 티비 보노 세세 너 시대 애드웨장오 보노 또 비어진 아가 애드웨장오 애 티비오 지비로마 살롱메 미야라 빌레 서더 살롱 세진네 보노 다비메로 빌레 또 애장바자가 바래서인 또 애연 서브자래 티비 너 알어 프로그램 세진가 라니래 애드웨장 몰로 소래 대배 묘배 피바래 게러 세비로 지지바메 산 코노카이니와 난레이 오
도와주 도나타 데모 고상카 이다다케마스 เนาะ အဲ့တော့ solution ကတော့ ဒီ အသင်းမှာ solution တော့ non race ဆိုတာ အသက်အရွယ် ပေါ့ เนาะ အသက်အရွယ် โอ้โทวาซุ ဆိုတာ မယွေး เนาะ အသက်အရွယ်မယွေး အသက်အရွယ် နဲ့ သက်ဆိုင်မှုမရှိ ပဲ အသက်အရွယ် နဲ့ အသက်အရွယ်မယွေး ပေါ့ เนาะ ဒိုနတ်တာ တမို့ ဆိုတာ ဘယ်သူမဆို ကောဆန်ကိ တတခဲမတ်စ် เนาะ အဲ့ဒါပဲလေ ပါဝင်နိုင်ပါတယ် ဆိုတဲ့ အဓိပ္ပာယ် မျိုး ဖြစ်ပါတယ် เนาะ အဲ့တော့သူ့ရဲ့ เนาะ grammar pattern အဖြစ် ဆိုရင် A โอโทวาซุ B ဆိုတဲ့ ပုံစံ ဖြစ်ပြီးတော့ A နိခန်ခဲနာကု B ဆိုလို့ ဆိုတဲ့ အဓိပ္ပာယ် ပါ เนาะ A နဲ့ ပတ်သက် ဆက်နေမှုမရှိ ပဲနဲ့ B ကို ပြုလုပ်တယ် ဆိုတော့ အဲ့တော့ သူ့ရဲ့ အဓိပ္ပာယ် ကတော့ နဲ့ သက်ဆိုင်မှုမရှိဘူး ဆိုတဲ့ အဓိပ္ပာယ် မျိုး ဖြစ်ပါတယ် ပေါ့ เนาะ အဲ့တော့ ဒီမှာ ဆိုရင် သူ့ရဲ့ ဆက်စုစကူလေးကိုကြည့်ကြည့်ပါမယ် ကကူဆက်ခိ ဆိုတာကတော့ နိုင်ငံသားပေါ့နော် ဆေးပတ်စု ဆိုတာကြားမ ခဲခန်း ဆိုတာက အတွေ့အကြုံ နန်ရေး ဆိုတာကတော့ အသက်အရွယ် နောက်တော့ မက်ရှိ စတဲ့ နောင်းနေ နော် ပြီးရင် နောက်တစ်ခုကကြတော့ ဒန်ကျော့ ယောက်ျားလေးနဲ့ မိန်းကလေး တိုင်းလျှော့ အကြီးအသေး နောက်တော့ ဟန်တိုင်းတော့ ယောဂံမို့ အိုး နော် စတဲ့ စန့်ကျင်ဘက် ဖော်ပြချက်တွေလည်း များတယ် အဲ့ဒါလေးနဲ့ တွဲပြီးတော့ သုံးတာ များတယ် ဆိုတဲ့ အဓိပ္ပာယ်ပါ ဆိုလိုချင်တာကတော့ ကကူဆက်ခိ ဆိုတာကတော့ ဒီနေရာမှာ ဆိုလို့ရှိရင် နိုင်ငံသားမယူဝေးပေါ့เนาะဘယ်နိုင်ငံသားမဆိုပေါ့ဆေးဘက်ဆိုဆိုတာကြားမမယူဝေးเนาะယောက်ျားလေးဖြစ်မိန်းကလေးဖြစ်ဖြစ်เนาะအဲ့လိုအဓိပ္ပာယ်မျိုးဖြစ်ပါတယ်เนาะကြဲတော့ဒီမှာဆိုလို့ရှင် ဒါထိုးဝါစုပါနိုးလျောက်ခုနော်အားတို့ဂျင်းပုတ်စုဆိုင်ယောရှိတဲ့အီလို့เนาะကျွန်တော်တို့ရဲ့ကုန်ဒီမှာဆိုလို့ရှိရင်ပေါ့เนาะပြောချင်တာတော့နိုင်ငံသားမယူရေးပေါ့เนาะဘယ်နိုင်ငံသားဖြစ်ဖြစ်ပေါ့เนาะနိုးလျောက်ခုဆိုတာကတော့ပြလေဒီတက်ဆိုင်နဲ့ပေါ့เนาะအလုံးနဲ့တက်ဆိုင်နဲ့ဆွမ်းရည်တာเนาะဆွမ်းရည်ရှိတဲ့เนาะအဲ့တော့လူတွေကိုတဲ့ဆိုင်ယောရှိတဲ့လို့ဆိုအလုတ်ခန့်အပ်
accommodate to that chemist เนาะ အဲ့တော့ sound နေကြ ပါတယ် ဆိုတဲ့ အဓိပ္ပာယ် မျိုး ပဲ ဖြစ် ပါတယ် เนาะ ကြတော့ you ကို ဆက် ပြီးတော့ ကြည့် ပါမယ် Kanada no hito no yujin ga dekita kara saikin no eigo wa jotatsu shi tsutsu aru to omou no aro Canada bo no Canada lu myo ne no tangay chin phit twa de twa chaung mo lo de aro akhu dolo bo no akhu dolo ma tano ye english sa ga do bo no aro total ye shi ni de lo ro bi le thin ne bo no total ye shi ni de lo thin ne so le de bi ba no e tsutsu aru e to yu han ka no to chu de aru no aro e lo so le pyaung le mu si bo bi le twa ni de lan khu la no aro total ni le shi de so le ni tha myo de ye bo no ai lan khu la ma tu shi ni de so le အဓိပ္ပာယ် မျိုးပါ အဲ့တော့ စက်စုစုကို ကတော့ doshino maske plus tsusu aru เนาะ doshino maske မှာ mask ကိုဖြုတ် plus tsusu aru ဆိုတဲ့ ပုံစံ မျိုးပဲ ဖြစ်ပါတယ် เนาะ jota tsusu ru jota tsu เนาะ အဲ့ဒီမှာမှ jota tsu shimasu ပေါ့ เนาะ အဲ့တော့ mask ကိုဖြုတ်တော့ ရှိကျင်ခဲ့တယ် shi plus tsusu aru ဆိုတဲ့ ပုံစံ မျိုးပဲ ဖြစ်ပါတယ် เนาะ အဲ့တော့ rebon လေးကို ကြည့်ကြည့် ပါမယ် ichi kurumo ga umare te irai Oya no kimochi ga wakari tsusu aru no aro kle mwebi gare ga no kle mwebi gare ga na pai ma no kle mwebi ro achin ya ne sa bi ro na pai ma oya no kimochi so mi ba re ye no saikhan sa mu re ko wakari tsusu aru so ra ga ro tabo paw na le la ni le ya shi ba de so de deibe myo be phit ba de no aro shitan so ra ga ro lo chin na ba suru sumori da ga ara o lo saung bo twet yi we de no shi 9 เนี่ย เนาะ ဒီမှာ ရှင်း ပြ ထား ပါတယ် A mask chi sign su 9 ဆိုတဲ့ ပုံစံ လေး ပါ เนาะ mask ကိုဖြုတ် ပြီးတော့ plus chi sign su 9 เนี่ย တွဲ 3 เนี่ย ပုံစံ မျိုး ဖြစ် ပြီးတော့ A suru hazu က 9 เนาะ A ကို လုံးဝ ပုံ မ ပေါ် ဘူး เนาะ A ကို မ လုံး မှ တေး ကြတယ် လို့ ဆိုတဲ့ အဓိပ္ပာယ် ရတဲ့ grammar pattern ပုံစံ မျိုး ပဲ ဖြစ် ပါတယ် အဲ့တော့ go ကို ဆက် ပြီးတော့ ကြည့် ပါမယ် watashi wa hanabi ga daisuki da kotoshimo nankai mini itako to ka no aro pyo chin na ga chano ga de no miban no miban ni ko chi ya da ayan nit tat de miban ni ko nit tat de di nit ma le be no ban ne chain naw ma be chi bo twa ga de le so da ga do no do re ho do e ka wakara nai ho do da blao law mya twa ga de le so da o no e so de chano ga wakara nai ho do la no ma ti law aw be no phit khe ya de a chain chin ka ga tu twa ga le bo a chain ma yu de nan law aw twa ga de so de de be myo be phit par de a lo di ma so lo shin set su su ku ga do do shi no ji sho ke ta ke te i ru i kyo shi i na kyo shi no na plus ko to ka so de poun san myo phit pi do
di ma solo shin tua bo no adika bo no tu solo chin ne debe ga ba le so da no the revolution to chang thap pi lo chi chi cha aw ma history crash de byo khini na ro to yu no ga dori ho do srai ko to ka no a lo byo chin na ga ti yaw the no sa taw ni tha na bo wa ma ni ma kaung no a lo byo khini na ro to yu no ga ni ma kaung phit twa da bo no lo so de no ni ma kaung phit ni de so de chang ya tuk ga ro dori ho do blao taw ma be srai ko to ga pin man lai de le so da bo no byo chin na le ga ro Aro, dia pe ni ya pi ma koko chepyo sa da ware, ni me ka pi lo koko ji me lu me shi u. Ai bo wa lao pi me na, no pa lao mi a pi me lai de le su ra ga ro, naam le nai lao ao me pi a de su re di be mi bo no, pio pio nao ma ni, mi na le nai ma ma ho ba u go a su re kan za mu li go su lo jin na ve pi pa re no. Gero, di ma su lo shi no, ni ye bo no, to yu ku do ra li go shin pi a pi ta ba re, to yu ku do ra ro, e futsu ke plus to yu ku do ra su re, pong se mi o pi pi ro, e so da no, dango su ra ga ro, da si cha re chang u ပြန် ပြောတာပေါ့เนาะတို့ယူတို့ယူကိုတို့တာဆိုတာကတော့လို့ကြားတယ်ပေါ့เนาะလို့ကြားတယ်လို့ဆိုပဲလို့ဆိုတဲ့အဓိပ္ပာယ်ရတယ် ဒီပဲမျိုးပါကဲတော့ရခုကိုဆက်ပြီးတော့ကြည်ကြည်ပါမယ်ခါရာနီဝါရိတုရှီရီစွတ်စွရာမဲရာရဲနိုင်တော့ကသဘာကူတာเนาะဆိုလိုချင်တာကတော့ခန္ဓာကိုယ်เนาะအတွက်ဆိုတော့ကျန်းမာရေးအတွက်မကောင်းဘူးလို့ဆိုတာကိုသိပေမဲ့လည်းပဲအဲ့လိုသိသိရင်းနဲ့ပဲမဖြတ်နိုင်တာကတော့စိတ်လိတ်ပဲဖြစ်ပါတယ်ဆိုတော့ဒီပဲမျိုးပါကဲတော့ရခုကိုဆက်ပြီးတော့ကြည်ကြည်ပါမယ်ဒုပုစုဝါခါရဲနိုင်တုရှီရီစွတ်စ
ဒီမှာဆိုလို့ရှိရင်နွိတရာတော့အဲဒိုရှင်နောမက်စ်ကိမှာမက်စ်ကိုဖြုတ်ပြီးတော့ပလက်စ်ခါနေလို့ဆိုတော့ပုံစံဖြစ်ပြီးတော့အေဒက်ခိနိုင်ဆိုတော့နော်ဒိဗေရတဲ့ဂရမ်မာပက်တန်မျိုးပဲဖြစ်ပါတယ်ခါနေတဲ့တိဒက်ခိနိုင်ဆိုတော့နော်ဒိဗေရတဲ့ဂရမ်မာပက်တန်ဖြစ်ပြီးတော့ခါနေရူကတော့ပြောင်းပြန်အနေနဲ့ပေါ့နော်အဲ့တော့ခါနိုစေကအာရူဆိုတော့ပုံစံမျိုးနော်ဖြစ်တဲ့နော်ဂရမ်
sekhi khara miru do no alo alan dan chaung na bwa ye no a mat sin yin ga ni no ji me so lo shin no ai a mat sin go ji lai me so lo shin no e khara miru do b e khara han dan so lo do b no ai a so lo a chaung wa ni o phi le song phyat lai me so lo shin b so lo a chaung wa phit paw la da go pyo da no alo da ngat khu ni hai ya de ru do no wa omoena katta no alo di ma so lo shin တက်ကတူကိုနော်ဟိုင်းလဲတူကအမွေးနာခတ်တာနော်ဝင်နိုင်လိမ့်မယ်လို့တော့လုံးဝကိုပြတဲ့သူမထင်ခဲ့တာပါနော်အမွေးနာခတ်တာမထင်နိုင်ခဲ့ဘူးလို့ပြောတာပါနော်အဲ့တော့ဒီမှာဆိုလို့ရှိရင်နော်သူရဲ့အတိတ်ပဲကတော့ B ဝ A ခါရာဟန်တန်စာလက်တာနိုင်ရဟောဒီ B ဆိုတဲ့နော်အကြောင်းအရာက ဟောဒီ A ဆိုတဲ့နေရာကနေပြီးတော့နော်ဆုံးဖြတ်ပြီးတော့နော်ဆုံးဖြတ်ကြည့်တာအဲ့ဒီကနေပြီးတော့ဖြစ်လဲတတ်မှတ်လိုက်တာအဲ့ဒီကနေဖြစ်လဲဆိုလို့ရှိရင်သူတို့ကဆုံးဖြတ်တတ်မှတ်လိုက်တဲ့အနေထားတစ်ရက်ကိုဖော်ပြတဲ့အကြောင်းအရာပဲဖြစ်ပါတယ် အဲ့တော့ဒီမှာဆိုလို့ရှင်အလယ်တန်းကျောင်းသားဘဝတော့ငါ့ရဲ့အမှတ်စင်းကနေကြည့်မယ်ဆိုလို့ရှင်တက်ကတူเนาะဝင်နိုင်မယ်လို့တော့ပြလဲမထင်နိုင်ခဲ့ဘူးဆိုတဲ့အဓိပ္ပာယ်မျိုးပေါ့เนาะအဲ့တော့နောက်တစ်ခုကတော့ဆန်စိနိရှ်ခါရတဲ့ဆီယန်ဆီယန်နဲ့အစုခံလိုက်ရတယ်နောက်တုတ်တက်မှုအီးဆဲဆဲကိတက်တာအရန်ကိုเนาะကောင်းတဲ့အမှတ်တွေဖြစ်ခဲ့တယ်ရှင်းငတ်ကုเนาะရှင်းငတ်ကုကိုနိ
당연히 하이루도와 오모에나 같다. 소라가 비면 비바래. 그래서 레볼이고 지지바메. 나. 그래서 선생의 하나시 같다 카라미루도 라이슈노 시간와 무수카시 다로. 너 알아. 세야에 너 가벼보 변이 에야 가니 비로 지야메 솔루션 너 라메 빼게 사모야로 아비레 카메노 티네 소레 데베 묘베 피바레. 너 깨러 세비로 지지바메 하치. 이모도와 잔잔 뱅기오 시나인 쿠세니. 알아. 이모도 너 니마리 너 니마리가 롱하고 아비리 사물로프 너 사물로 따라오마 너 사물로 배네 너 A 너니 B 소라 대비해봐 A 쿠세니 B디 A 너니 B 너 너니야 따라오마 배네 소라 대비해봐 너 사물로 따라오마 아비리 소인 두가 테스트 대와 E 댄스로 도루 너 알어 에 사물로마 소로시 아마가운도 야게리 뭐 너 알어 또 소로지나 사물로 누가 아비리 아마가운 야지야 잠시우리 너 다음에 알로 피다라오마 아마가운 야리 소라 가오 뼈레카마 희난어 임요 푸곤데 이루 디니야마서 두아네네 앱디딩 위벤진네 번어 에데이베야네 셀러우니네 번어 빠윈니네 너 그라마 바단니네 그라마 바단네 피바네 너 알로 어장야묘이네 예타레 너 어장야니네 너 시레 시들로 알로 데이베묘 야레 너 그라마 바단묘레 피바레 에러 세수수구솔로신어 도시노 푸츠케 이케요시 너 이케요시마 이너 이표메 나케요시마솔로신 너 디마솔로신 나너 표메 나드과 메시 plus no plus kuse ni no meshi ma so lo shin naw ma so lo shin no no ne paung me pin plus kuse ni so de pounsan myo be phit par de no a lo di ma so lo shin rebon wo ji me so ai su wa shin go to ga kitchen to dekinai kuse ni mon khu ba ga de e u no a lo ai ai su su wa ne ne yai na ba no ai kaung ba no ai kaung ga a lou ga no a lou ko te te cha cha no ma lou nai be ne no te cha cha ma lou phe ne no ma lou phe ne te khi nai khu se ni no tu lou taung tu te cha ma lou nai u no a lo ma lou nai me ne mon khu ba ga ri e u no phi le ta phat da o tu a phi le pittin na ri be pyo ne complain ni ri be ba no pyo ni le ba no a lo pittin na be sha ni le so le no pittin na sha le ska ri be pyo de so le dei be myu be phit par de kae lo so lo shin no di ni ba no tin be de di me ဒီကုမောနော်ရှစ်ခုနဲ့ပတ်သက်တဲ့ grammar pattern လေးတွေကိုတော့သဘောပေါက်နားလည်သွားလိမ့်မယ်လို့ထင်ပါတယ်အားလုံးတည်တည်ချာချာစူးစမ်းပြီးဖြည့်ဆို့ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်အဲခုကစပြီးတော့ပေါ့နော် day 6 ပေါ့နော် day 6 စာရမှာဖြစ်တဲ့အတွက်ကြောင့်မလို့ day 6ကိုလည်းတည်တည်ချာချာစူးစမ်းပြီးဖြည့်ဆို့ကြပါလို့တိုက်တွန်းချင်ပါတယ်ရှင်ကဲအားလုံးပဲတည်တည်ချာချာစူးစမ်းကြမယ်နော်